2023 ခုနှစ်ကောင်ပိုင်းလောက်တွေကနေအင်ဒိုနီးရှားနိုင်ငံမှာရှိတဲ့ဒီရွှေပြောင်းအလုပ်သမားတွေကိုကူညီတဲ့အဖွဲ့ CIOM ကနေပြီးတော့မှအတော်တို့ AP ရုံးကိုသူစပြီးတော့မှအဲပြောပြရတယ်သူတို့ဘယ်နေရာမှာလဲဆိုတော့အတိအကျမသိဘူးဒါပေမဲ့အင်ဒိုနီးရှားနိုင်ငံရဲ့အရှေ့ဘက်ကျွန်းနေမှာဆိုရင်ဒီအဲလူကုန်ကူးခံရတဲ့လူတွေဟာငါးဖန်းတင်မောတွေပေါ်မှာဒီကျွန်းပြုတ်ခံရတယ်ဆိုပြီးတော့သူတို့အဲတည်င်းပေးလာတယ်ပေါ့အများဆုံးတော့ဒီလူတွေဟာမြန်မာပြည်ကလူတွေဖြစ်တယ်ဆိုမှကျွန်တော်ပြောရဲ AP ကနေလဲကျွန်မကိုဒီ assignment ပေါ့နော်ဒီတည်င်းလိုက်ဖို့အတွက်ကျွန်မသွားဖို့သွားရမယ်ဆိုမှသူတို့ဆုံးဖြတ်လိုက်တယ်ရန်ကုန်ကနေမလေးရှားနေဂျကာတာအင်ဒိုနီးရှားအဲ့အဲ့ဒါပြီးတော့မှဂျကာတာနေနောက်ထပ်ကျွန်းတစ်ကျွန်းအရှေ့ဘက်ကျွန်း9နိုင်လောက်လင်းစီးရတဲ့နေရာအမ်ဘွန်ဆိုတဲ့ကျွန်းကိုရောက်သွားတယ်အမ်ဘွန်မှာနောက်တညပြန်အိတ်တယ်ကျွန်မဒီမလေးရှားမှာတရက်1000နားတယ်ပြီးတော့အမ်ဘွန်ကျွန်းမှာ1000နားတယ်ပြီးတော့နောက်တရက်မှာဒိုဘိုဆိုတဲ့ကျွန်းဒီနောက်ထပ်ကျွန်းတစ်သေးလေးကိုလင်းထပ်စီးရတယ်ဒိုဘိုရောက်တော့အဲ့ညမှာလမ်းဆုံးသွားပြီဟိုလင်းမရှိတော့ဘူးပေါ့နော်အရန်ကိုခေါင်းနဲ့မြန်ရောက်သွားပြီဆင်းရဲနာရှင်စနေအောင်နှစ်ပေါင်း50ကျော်ကြာရောက်ခဲ့တဲ့မြန်မာနိုင်ငံမှာဆင်းရဲမွေးတည်မှုဖိနှိပ်မှုတွေအောက်မှာမိသားစုစားဝတ်နေရေးအတွက်မြန်မာနိုင်ငံသားထောင်ပေါင်းများစွာဟာပြည်ပနိုင်ငံတွေကိုဘဝရည်ရည်ရေးအတွက်အစုလိုက်အပြုံလိုက်ထွက်ခွာခဲ့ကြရပါတယ်။နိုင်ငံကတရားဝင်ထွက်ခွာသူတွေဟာစစ်ထောက်လှမ်းရေးတွေရဲ့ဓားသွားအောက်မှာအကန့်အသတ်နဲ့ပဲရှိခဲ့ပေမဲ့တရားမဝင်နေဆက်ဖြတ်ကျော်ပြီးဘဝအသစ်အတွက်အိမ်မက်မဲ့ကြသူအများစုကကျေးလက်ဒေတာကဆင်းရဲနွမ်းပါးကြသူတွေဖြစ်ပါတယ်ဆင်းရဲတွင်နဲ့ဖိနှိပ်မှုတွေအောက်ကလွတ်မြောက်ဖို့အတွက်အစဉ်စကားတဆင့်နားနဲ့မျှော်လင့်ချက်တွေပိုက်ထွေးပြီးထိုင်းနယ်ဇက်ကနေရေကြီးရာမျက်နှာစီကိုတွားရောက်ကြရပါတယ်လုပ်ငန်းအစဉ်ပြေလို့အမိမေမှာကျန်ရခဲ့တဲ့မိသားစုစီငွေစားကျေးစားတွေတန်ဖိုးနိုင်သူတွေရှိသလိုကန်ဆိုးမှတွားရမိုးလိုက်လို့ရွာဆူသလိုဂျမာဆိုးနဲ့တဲ့တဲ့တိုးကြရသူတွေလည်းအများအပြားပါပဲသူတို့ရင်ဆိုင်ရလေးရှိတဲ့ထိတ်လန့်တုန်လှုပ်เสียဖြစ်ရတွေကဘယ်လိုမျိုးတွေပါလဲပြိကဖမ်းတယ်ဖမ်းလို့ကျွန်တော်ရအောင်ရပါတယ်ကျွန်တော်ရွာတဲ့အချိန်မှာကျွန်တော်ဆုံးနေမှာ45နေရတယ်45နေပြီးအဲ့ဒီမှာကျွန်တော်ဖျားနေတယ်ဖျားနေပြီးတော့ကျွန်တော်တို့ပွဲစားတွေကချောမပြီးခေါ်ပြီးပြောပြီးတော့ကျွန်တော်တို့ငွေရင်းနေတယ်မာချိန်လေးလိုက်မှဆိုကျွန်တော်တို့ခေါ်တယ်မာချိန်လေးလိုက်ခေါ်တဲ့အချိန်မှာကျွန်တော်တို့ဒီမာချိန်ရွာတဲ့အချိန်မှာတထေးတည်းကျေးရည်နေပွဲစားပြီးပေါင်းလို့ကျွန်တော်တို့ရောင်းစားရတယ်အမှုရအောင်ပြီးတော့ပြန်အောင်နည်းနည်းတစ်ချိန်ပြန်လာလို့ရတယ်မလုပ်ချင်တော့6လတစ်ချိန်ပြန်လို့ရတယ်ပြောပြီးခေါ်သွားတာအခုဆိုဝင်တော့နှစ်နှစ်လည်းပြန်လို့မရ3နှစ်လည်းပြန်မရဘူးဟိုမှာပဲတောင်းနေတာပေါ့အင်ဒိုနီးရှားနိုင်ငံအခြေစိုက်အရက်ဖက်အဖွဲ့အစည်းတစ်ခုကနေပေးပို့တဲ့သတင်းအစနာလေးတစ်ခုကိုမူတည်ပြီးလူပေါင်းများစွာလူကုန်ကူးဂျုံပြုတ်ခံနေရတယ်ဆိုတဲ့ဖြစ်ရည်ကြီးတစ်ခုကိုခြေရာခံဖို့ AB သတင်းဌာနကရန်ကုန်အခြေစိုက်Robin McDowell, Jakarta ချိဆိုင် Maggie Mason, American ချိဆိုင် Martha Mendoza နဲ့အတူ Esther Tucson တယောက်စတင်ကျူးသားခဲ့ပါတော့တယ်။ဒိုဘိုဆိုတဲ့ကျွန်းကိုရောက်သွားတော့ကျွန်တော်လင်ကနေဆင်းလာတဲ့အဲ့မှာလဲသူတို့ဒီအဲဒေတာခံတယောက်ကိုလာပြီးတော့မှကျွန်မကိုကူညီပေးတယ်ပေါ့။ဟိုတင်မော့စိတ်ကိုခေါ်ရွားပေါ့။အဲ့ဒါနဲ့တင်မော့စိတ်ကိုကျွန်မကိုခေါ်ရွားတယ်ခေါ်ရွားပြီးတော့မှသူတို့လေကအဲ့လိုဟိုတစ်သားလေထူထူကြီးအဲ့လိုမဲမဲထူထူကြီးအဲ့လိုမျိုးပေါ့။ဟိုဟောင်းဟောင်းနော်နော်လေးသူကအဲ့ဟာကိုကြည့်လိုက်တာနဲ့ကျမသိတယ်ဘလောက်တိခေါင်းနဲ့ညောင်သွားတော့မလဲဆိုတော့ကျမအဲ့အချိန်မှာစပြီးတော့မှသတိထားမိရလူတွေကိုကြည့်လိုက်ရင်လည်းဟိုလူရိုင်းလိုလိုအဲပုံစံမျိုးတွေကပုံများတယ်ဘေဂျီနာလို့ခေါ်တဲ့ဒီကျွန်းဟာအင်ဒိုနီးရှားနိုင်ငံရဲ့အရှေ့ပြားဒေသလူသူရောက်ပေါက်နေပါပြီးဝေးလံခေါင်းတီလာတဲ့ Facebook မုတ်တရားနဲ့ထိဆက်နေတဲ့ကျွန်းတစ်ခုပါဒီကျွန်းမှာဒေသခံတွေရဲ့အပြင်ဆက်လီအကြီးသားနဲ့ငါးဖက်လုပ်ငန်းကိုကြေကြေပြန့်ပြန့်လုပ်ကင်နေတဲ့လူစိမ့်တွေလည်းအများကြီးရှိနေပါတယ်ဒီလူစိမ့်တွေဘယ်ကနေရောက်လာကြတာလဲဒီစင်းနဲ့အတာဘဘရာဒီနေရာမှာကအီလာမဒါယာကူနာဆူမာရာလို့ခေါ်တဲ့ကုမ္ပဏီတစ်ခုရှိရဲ့ဗျအဲ့ဒီကုမ္ပဏီမှာထိုင်းတရုတ်နဲ့ကိုရီးယားကအလုပ်သမားတွေလှုပ်လှုပ်ကြတယ်ဒါပေမဲ့အခုတော့ထိုင်းလုပ်သမားတွေကမရှိသလောက်ဖြစ်လာပြီးမြန်မာနဲ့ကမ်ဘောဒီးယားကလူတွေကအစားဝင်လာကြတယ်အခုဆိုသူတို့ရေတက်ကထိုင်းကလူတွေထပ်တောင်းပုံများပါပြီလူထောင်ပေါင်းများစွာကိုငါးဖန်းလုပ်ငန်းတွေနဲ့ချွန်ပြုတ်ခိုင်းစေနေတဲ့ဆိုတဲ့သတင်းအစအနကိုခြေရာခံလိုက်နေတဲ့ AP သတင်းတောက်တွေဟာခြေရာသာမကစင်တကောင်လုံးကိုပိုင်ပိုင်နိုင်နိုင်မြင်ရဖို့အတွက်ရင်ဆိုင်ရတဲ့အန္တရာယ်တွေကလည်းသိက္ခာကြီးမားခဲ့ပါတယ်။အထက်ဝင်သွားတဲ့ခါမှာအဲ့ဒီကုမ္ပဏီဝင်ရဲ့အလဲကောင်တက်တက်မှာဒီအိမ်တက်တက်လေးတိုက်ပုလေးရှိတယ်။အဲ့တိုက်ပုရဲ့တဝက်ကထောင်လိုမျိုးဖြစ်နေတယ်။အပြင်ကနေမြင်နေရတယ်။အဲ့တော့ကျမကပြောတာဟာအဲ့ဒီဟာကြီးကဘာလဲပေါ့
tua pior le, ada ama thau ni le, terus dah lom lom cina lu le, Indian cina lu pior le lu le, ai teh teh dah so, cuma ai tu ai cina cuma yau tiad dah alam luar le, lom song ye cuma tu luar le cina terus balal lom dah le, ni betul le, kalau cuma balal lom dah le, terus weh le cuma le pior apa no, cuma dia le lara ba, di Indonesia ni yang go dia lo le lain le yau lara ba, alam itu terus yang mission dia le, bajang le so lo cuma ka ai cina terus thau tiad ye lo cuma เปียวเปียวลงไม่ยาวปะเนาะฉะฉินนี่เปียวเปียวลงไม่ยาวไอ้ตัวจังหวะอะล่ะเนี่ยตัวอะล่ะส่วนแล้วอเปลี่ยนทัวร์ไลท์ดอกอู้ที่วินก็ตาตาปุ๊กลิกก็ไปเนี่ยนี่ที่แต่ตัวจังหวะบดุงก็วินยาวขึ้นมาชิวเออครูก็บางทีบุทัดตัวเราสรว่าจังหวะเปียงเวมมุมยาวเปียงเวมลงไม่ยาวไอ้วินเนาะเปียงเวมลงไม่ยาวตาไปแม้จังหวะไอ้เนี่ยมาปะปะแลซาวนี่มาจิไลได้คํามาญาติมาอยู่จังหวะตุ่ยนี่อ่ะไทยงาพันสลีรีเยจุบจุไข่เสมูอ่องมาญาติ
သူတို့ဟာအမိမိနဲ့မိုင်မောင်းထောင်ချီဝေးတဲ့အရက်မှာလူမသိသူမသိမသိယုံတမဲနှိမ့်ဆက်ခိုင်းစီခံနေရတယ်လို့တည်ဆုံးခဲ့ရတာတွေလည်းရှိပါတယ်။မဆရာကတရီတိကနေကြရင်တိုင်လန်အပါကမ္ဘောဒီးယားမှာမြန်မာနဲ့ကမ္ဘောဒီးယားနိုင်ငံကလူတွေတင်းမောင်းကနေထွက်ပြေးပြီးတောထဲဝင်ပြေးကြတယ်။အဲ့ဒီမှာပဲဆက်နေကြတာပေါ့။စိုက်ကင်းတွေကြားတဲ့ကနေစရာနေရာတွေတွေ့ရင်တော့ကိုယ့်အကူထွင်ရဲစိုက်ပျိုးစားတော့နေကြတယ်။ကျွန်တော်တစ်ချိန်တွေ့ဘူးတာကတော့သူတို့တွေစိုက်ကင်းတွေလုပ်နေတာပဲ။တချို့ကကြောက်ပြီးထွက်ပြေးတယ်။တချို့ကကျွန်တော်တို့စီပြန်လာပြီးရွာမှာတူလာနေတယ်။အများစုကတော့တောထဲမှာပဲနေကျင်ကြတယ်။များတော့အပြစ်တို့ကထွက်ပြေးလို့မရဘူး။ဘာကြောင့်လဲဆိုတော့ဒီကုမ္ပဏီရဲ့လွမ်းမိုးမှုကဘယ်လောက်ထိကြီးလဲဆိုတော့အနီးအနားကျွန်းတဝိုက်ကနေတို့လူမိုက်တွေငားထားတယ်လို့ရှိရဲ။အဲ့ဒီလူမိုက်တွေကိုမြန်မာဒီလိုပေါ့နော်မြန်မာလူမျိုးပဲဖြစ်ဖြစ်ကမ္ဘောဒီးယားပဲဖြစ်ဖြစ်အများဆုံးကတော့မြန်မာပေါ့။တွေ့တဲ့လူတွေကိုပြန်ပြီးဆွဲခေါ်လာဖို့တို့အဲ့လိုအမိန့်ပေးထားတာမျိုးတွေရှိရဲ။တို့ကအဲ့ဒီကုမ္ပဏီဝန်နဲ့အပြန်လေးကိုတော့ဒီပေနာအပြန်ကိုထွက်လို့ရတယ်။အဲ့တော့ကျမတို့ကအဲ့မှာတော်လေးတစ်ခုရှိရဲ့ဒီခြုံလေးအများကြီးတစ်ပင်နေအများကြီးရှိရဲ့တော်ရှိရဲ့ကုမ္ပဏီကနေဆိုမမြင်ရဘူးပေါ့နော်အဲ့တော့တို့ကဝင်သွားပြီးတော့မှတို့တငယ်ချင်းတွေကိုထပ်ခေါ်လာတယ်တတုပ်ပြီးတတုပ်ထပ်ခေါ်လာမှကျွန်တော်အဲ့ခြုံပုတ်သားလေးမှကျွန်တော်အင်တာဗျူးလုပ်ကြတယ်လောက်ကလည်းလောက်ချေတာတနေ့ဟို24နာရီမှ9 20လောက်လောက်ရတယ်ရဲတော့ဘုရားရှိသေးတယ်ငယ်ချင်းတွေကအဲ့လုံးလုံးနိုင်လို့ဆိုလို့ရှိရင်ငါတို့ကြောက်မိရင်ရိုက်တာအဲ့ဒါဒီခံရတယ်ဘုရားမလုံတတ်ရင်ရိုက်တယ်အဲဖျားရင်နာရင်လည်းတို့ကအဲ့လိုစိတ်မကုပ်ဘူးဒီတိုင်းမှထပ်ထားတာမျိုးတွေရှိရဲ့ပြီးတော့ဘာမှကောင်းကောင်းမွန်မွန်မကြွေးဘူးတို့ရဲ့ဒီငါဖန်လေတွေပေါ်မှာလှုပ်ရတဲ့အလုံးလှုပ်ရတဲ့အခြေအနေတွေကသိုးရတယ်။ဒီမိုးတဲ့လေတဲ့ရေတဲ့မှာအများအတန်းဆိုးဆွတ်ပြီးတော့အလုံးလှုပ်ရတယ်။24နာရီမှဆို18နာရီလောက်အလုံးလှုပ်ရပြီးတော့မှဒီ9နာရီလောက်ဆိုတာမနေ9နာရီဆိုတာတော်တော်လေးကိုများနေပြီသူတို့အိတ်ချိန်။များတော့အဖင်သူတို့မအိတ်ခိုင်းဘူး။အဲရရသမျှခွန်အားနဲ့ရှိသမျှခွန်အားနဲ့အဲ့ဒီခွန်အားကုန်တဲ့အချိန်သူတို့ခိုင်းစားတယ်။ထောင်နဲ့ကြီးတဲ့မြမပြည်သားတွေအရမချွန်ပြခိုင်းစေခံနေရတဲ့ဒီဖြစ်ရကြီးအတွက်ခိုင်မာတဲ့အချက်လက်တွေကိုအကေကေအမျိုးမျိုးသားကရယူပြီးတဲ့နောက်အက်စတာတယောက်လုပ်ပေါ်ကိုင်းပဲသတင်းသမား၃ယောက်နဲ့အတူဗင်ဂျီနာကျုံးလေးကနေတိတိစိတ်ပဲပြန်လည်ထွက်ခွာလာခဲ့ပါတော့တယ်။ကျွန်တော်ပြန်ခံနေမှာအထူးသဖြင့်လူတွေတော်တော်များများကမြန်မာပြည်သားတွေကသူတို့အရန်ပြန်လိုက်ပြန်ချင်တာကျွန်မတို့ရှင်းပြရတယ်ကျွန်မခေါ်ရလို့မရဘူးဆိုတော့အကြောင်းကျွန်မရှင်းပြရတယ်ဒါပေမဲ့ကျွန်မကလည်းဗာမျော်လင့်ချက်ပေးရမှန်းကျွန်မမသိဘူး။ကိုကကိုလုတ်တဲ့သတင်းတစ်ခုကလည်းဘယ်လောက်ထိထိရောက်မယ်ဆိုတာကိုကျွန်မအဲ့ချိန်တော့မသိသေးဘူး။အဲ့တော့ကြောင့်မို့ကျမလည်းစိတ်မကောင်းဖြစ်တာပေါ့သူတို့ဘက်ကလည်းသူတို့ကလိုက်ချင်တယ်အဲကျမတို့သူတို့ကကက်တင်ရှင်လိုမျိုးမြင်တယ်ကျမအဲ့လိုမျိုးမြင်လို့မရဘူးဆိုတော့အကြောင်းကျမသူတို့ရှင်းပြရတယ်ကျမလုံနိုင်တာတည်င်းပဲရှိတယ်လို့ဒီဂျွန်နေဖမ်းလိုက်တဲ့ငါးတွေကထိုင်းနိုင်ငံကိုပြန်ရောက်လာတယ်အင်ဒိုနီးရှားနေထိုင်းနိုင်ငံကနေတစင်လှလှပပထုတ်ပြီးတော့မှသူတို့ကအမေရိကတို့ဥရောပတို့နိုင်ငံတွေကိုသူတို့ပို့တယ်အဲ့ဒီအချိန်မှာအမေရိကန်နိုင်ငံနေဥရောပနိုင်ငံတွေကဒီပင်လယ်စာတွေကိုစားနေတော့မယ်အဲ့တော့ကျွန်တော်တည်င်းက6လကျွန်တော်အဲ့ကိုသွားပြီး4လအကြာမှာတည်င်းထုတ်တယ်အဲ့ချိန်မှာဘလောက်တိကြက်ရိုက်သွားလဲဆိုတော့အမေရိကန်နိုင်ငံမှာရှိတဲ့ဒီပင်လယ်စာကိုစားနေတဲ့လူတွေတော်တော်များများဟာကြက်ရိုက်သွားတယ်ဘာကြောင့်လဲဆိုတော့အဲကျွန်တော်တို့ပြလိုက်တဲ့သက်တွေကသူတို့စားနေတဲ့ပင်လယ်စာဒီအဲကျွန်းနေဖမ်းထားတဲ့ပင်လယ်စာဖြစ်ကြောင်းကျွန်တော်တို့သက်တွေဖျက်နိုင်ခဲ့တဲ့အတွက်ကြောင့်သူတို့တော်လန့်သွားတယ်နောက်ထပ်လေးလအကြာမှာတော့ကဘာကြီးတစ်ခုလုံးတုံးလုံး6ချားသွားစီမဲ့အက်စတာရဲ့ငါးဖန်လုပ်ငန်းငွေနဲ့ဂျုံပြုခိုင်းစီနေတဲ့တဲ့ရင်ထွက်လာပါတော့တယ်ဂျုံရဲ့လူအားကနေရလာတဲ့ပင်လယ်သားဆိုတဲ့ခေါင်းစဉ်နဲ့ဒီတဲ့ရင်ဟာဗင်ဂျီနာကျုံးပေါ်မှာဘဝပျောက်ဆုံးနေတဲ့ထောင်နဲ့ချီတဲ့ဂျုံတွေကိုလွတ်မြောက်သွားစီဖို့အချက်ပေးခေါင်းလောင်းတန်ကြီးကျဲကျဲလောင်လောင်ပဲမြည်ခီးသွားပါတော့တယ်အဲ့တော့သမင်းစားချိန်လိုသမင်းစားချိန်လာပြီးတာပေါ့ဖက်ပြေးတော့တတ်တာပေါ့
2016ခုနှစ်ဧပြီလမှာတော့ကမ္ဘာပေါ်ကသတင်းမီဒီယာတွေကြားဂုံတိုက်ကအကြီးမားဆုံးစုဖြစ်တဲ့ပူလီဇာစုကြီးကိုအက်စတာတို့လုပ်ဖို့ကင်ဘက်တွေပူရရရှိသွားပါတော့တယ်။မြမသတင်းမီဒီယာသမိုင်းမှာမြမပြည်ဝကချင်တိုင်းသူသတင်းသမားတဦးဟာပထမဆုံးပူလီဇာစုကြီးကိုစုခူးနိုင်ခဲ့တာလည်းဖြစ်ပါတယ်။ပူလီဇာစုရှင် AB သတင်းတောက်အက်စတာ2000တယောက်ကတော့ဒီစုတဲ့ပူပြီးတံပိုးကြီးမားတဲ့အရာတစ်ခုကိုပိုင်ဆိုင်ခွင့်ရလိုက်ပါတယ်။ဖျားသခင်ဟာအက်စတာ2000နဲ့အတူထောင်ပေါင်းများစွာသောဂျွန်တွေလွတ်မြောက်ရေးအတွက်ကောင်းချီးပေးခဲ့ပါပြီ။တင်းတပုတ်ကြောင့်လို့ပြောင်းလဲမှုကြီးကြီးမားမားဖြစ်မယ်လို့ကျွန်မဘယ်တော့မှမယုံကြည်ခဲ့ဘူးပါဘူး။ဘာကြောင့်မလို့လဲဆိုတော့ဒီပြောင်းလဲမှုဆိုတာအင်မတန်ခက်ခဲတဲ့အရာတစ်ခုဖြစ်တယ်။ဒါပေမဲ့ကျွန်မဒီတင်းကိုလိုက်ပြီးတော့မှလူပေါင်း2000ကျော်လွတ်လာတယ်ဆိုတော့သူ့ရဲ့ရလတ်ကကျွန်မလုံးဝထင်ထားတဲ့ပြောင်းလဲကျွန်မမျောလင့်ထားတဲ့ပြောင်းလဲမှုသေးသေးလေးထက်ကိုအင်မတန်ကြီးမားတဲ့ပြောင်းလဲမှုတော့ဖြစ်နေတယ်။အဲ့တော့ကျမအဲ့ဒီအချိန်မှာကျမကိုပေးလိုက်တဲ့သင်ခန်းစာကကျမတို့တင်းစာစာနယ်ဇင်းရဲ့တန်ဖိုးဟာဒီတကယ်ကိုပြောင်းလဲမှုဖြစ်စေနိုင်မှာလားဆိုတော့ကျမယုံကြည်လာတယ်။အဲ့ဒီယုံကြည်ချက်ကကျမရဲ့အကြီးမားဆုံးစုပဲ။